ရုံးနေတဲ့တရင်တောက်တွေကိုနှစ်ရှစ်ထောင်နှံတွေအပြစ်ပေးကြတာနဲ့ပတ်သက်ပြီးလွတ်တော်ကိုယ်စားလှယ်တွေကဝေဖန်လိုက်တဲ့တရင်ကိုဦးအောင်ကြည်ကတင်ဆက်ထားပါရရှင် ယူနိတီတရင်တောက်တွေကိုပကုတ်မြို့နယ်တရားရုံးကထောင်နှံဆန်နှစ်ချလိုက်တာနဲ့ပတ်သက်ပြီးလွတ်တော်ကိုယ်စားလှယ်တွေကအခုလိုဝေဖန်ပြောဆိုလိုက်တာပါမီဒီယာသမားတွေနဲ့ယုံကြည်မှုတိစောက်တဲ့အချိန်မှာအဲ့လိုမလုပ်သင့်ဘူးလို့ဝေဖန်တာတွေရှိပါတယ်အဲ့တော့ကျွန်တော်တို့ တရင်မီဒီယာများလိုလောက်ခွင့်ကိုထိုင်လျောက်ပေးတဲ့အပြင်မီဒီယာဖွဲ့စည်းများနဲ့ယုံကြည်မှုတိစောက်နေတဲ့ကာလဖြစ်တဲ့အတွက်ကြောင့်ဒါတို့တွေတဲ့ဘုံတက်ညာတဲ့ပြစ်ဒဏ်မျိုးပေးတင်တယ်လို့ယူဆပါတယ်အဲ့တော့သူတို့ယူကန်လက်ဝင်ထားပြီးဖြစ်ပါတယ်အဲ့ဒီကမှတဆင့်လိုအပ်ရင်လည်းနိုင်ငံတော်သမားရေးစီတီယူကန်ဝင်ထဲမှာဖြစ်တဲ့အတွက်ကြောင့်ပြစ်ဒဏ်လျှော့ပေါ်ပေးနိုင်လို့မယ်လို
တော့နှစ်ရှည်ထောင်ချခံရသူတွေဖြစ်ပါတယ်သတင်းမီဒီယာစုထက်မန္တိုင်းအာကောင်းမှခိုင်မာမှဒီမိုကရေစီအယူခီးကလည်းရှေ့ကိုမမှန်ရှိတဲ့မှာဖြစ်ပါတယ်ပြည်ထောင်ရေးပိုင်းက Unity သတင်းစာအတိုင်းမှာအမှုဆောင်အရာရှိချုပ်ဦးတင်ဆန်းအပါအဝင်အဖွဲ့ဝင်၄ဦးကိုဇူလိုင်လ10ရက်နေ့ကပခုတ်ကူခရိုင်တရားရုံးကနေနိုင်ငံတော်လုံခြုံရေးအတွက်ထိခိုက်စေနိုင်တဲ့ပုံမှန်38ကာဂျီနဲ့38ကာဂျီ6ရက်ထောင်10နှစ်ချလိုက်ပါတယ်။ကဂျာနယ်တွေနဲ့ပတ်သက်လို့နော်ကိုရင်တော့မရှိခဲ့ဘူးဆိုတော့ဂျာနယ်တွေသတင်းစာတွေလည်းအခုကျွန်တော်တို့ထွက်လာတယ်။အဲနောက်ဆုံးမိတ်ဒါရုပ်သံတွေကအစပို့ပြီးတိုးမြင့်လာတဲ့နော်ပို့ပြီးအရင်နဲ့စာရင်များလာတဲ့သဘောတော့ရှိတာပေါ့နော်။ဒါကတော့လွတ်လပ်ခွင့်နဲ့ပတ်သက်လို့ပေါ့။အဲ့တော့လွတ်ခွင့်ပြီးတဲ့အချိန်ကြောက်လို့ရှိရင်တော့သူကဘာပါလာလဲဆိုရင်တာဝန်ဆိုတာပါလာတယ်နော်အဲ့တာဝန်ကတော့ဟိုသတင်းတော်တွေတီးကြထားတဲ့တာဝန်မဟုတ်ပါဘူးနော်ပြည်သူတွေအားလုံးလိုက်နိုင်ရမယ်ဆိုတဲ့ဥပဒေပါပဲနော်ဒီဥပဒေနဲ့ပတ်သက်လို့သတင်းတော်တွေမှာလည်းကျင့်ဝတ်တွေရှိသလိုဒါပြည်သူတွေလိုက်နိုင်ရမယ်နော်ဥပဒေနဲ့ပတ်သက်လို့လည်းပဲအဲသူတို့မှထိန်းသိမ်းရမယ်တာဝန်ရှိတယ်ဒါကြောင့်ကျွန်တော်အမြင်ပြောရမယ်ဆိုရင်တော့သတင်းစာလွတ်လပ်ခွင့်ကိုထိန်းချုပ်သွားတဲ့သဘောမျိုးမဟုတ်ပါဘူးကျွန်တော်တိုင်းပြည်ဒီမိုကရေစီရရှိဖို့တစ်ဖက်တစ်လမ်းကနေပြီးတော့နောက်တိုင်းတစ်ခုအနေနဲ့ဆောင်ရွက်ပေးတာဒီမီဒီယာပဲမဟုတ်ဘူးလားအဲ့တော့မီဒီယာတွေအားလုံးကိုနှိမ့်ကွတ်တယ်နှိမ့်ရှိထောင်ထမ်းကြတယ်ဆိုတာအားလို့တော့ကျွန်မအနေနဲ့ပြင်းပြင်းထန်ထန်ကန့်ကွက်ပါတယ်ပကွေးတိုင်းပေါ့မြို့နယ်တဲကအမှတ်24ကာကွယ်ရေးပစ္စည်းစက်ရုံကိုဓာတုလက်နက်စက်ရုံဖြစ်နိုင်တယ်ဆိုတဲ့ရေးသားဖော်ပြခဲ့တဲ့အတွက်တရားစွဲဆိုခံခဲ့ရတာပါ1923ခုနှစ်မြန်မာနိုင်ငံရှိုးဝယ်အဥပဒေချိုးပေါက်တယ်ဆိုပြီးသူတို့၅ဦးကိုစံနှစ်ပြစ်ဒဏ်ပေးခဲ့တာပါကျွန်တော်